ไอ้ดอกปีเดียดิไม่รู้กองอ้อนี่ไม่ยุ่งมาเนี่ยได้มีกูมาเพชรสีเนี่ยจ้องตูจ้องตาดิซาตินาเต็มมาสิจ้องตูเดตมะดิอตีนาใส่ดิล่ะจ้องตูดิลงงากองอ้อลงมาสิစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီရဲ့ဝါဒပြန်သတင်းတွေကိုဖော်ပြနေတဲ့ Telegram Channel တွေဟာပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်တွေကိုနေ့စဉ်ချိမ်းချောက်နေပါတယ်။စစ်တပ်အာဏာသိမ်းမှုကိုစန့်ကျင်နေတဲ့တက်ကြွလှုပ်ရှားသူတွေသူတို့ရဲ့မိသားစုဝင်တွေကိုတပ်ဖြတ်ဖို့ဖမ်းဆီးအကျဉ်းချထားဖို့အပါအဝင်ပိုင်ဆိုင်မှုတွေကိုသိမ်းယူဖို့အထူးပါဒီ Channel တွေကနေ့စဉ်လှုပ်ဆော်ပေးနေတာဖြစ်ပါတယ်။လူထုလုံခြုံရေးကိုချိမ်းချောက်မှုတွေနဲ့သတင်းမှားတွေကိုကြီးမားကျယ်ပြန့်လာအောင်ဒီ channel တွေကကြိုးပမ်းနေတာဖြစ်တယ်လို့စစ်ကောင်စီရဲ့ Telegram လှုပ်ရှားမှုတွေကိုအနီးကလစ်လာစောင့်ကြည့်နေတဲ့ AO Telegram Monitoring အဖွဲ့ကအတည်ပြုပြောကြားပါဗျာ။ဒီပုံစံရောင်းနေလို့ဒီတက်ကီပုံဒီနောက်ဒီတင်းညို့လို့ဒီဦးလို့တန်နေမြောင်လို့ပတ်ပြီးဆက်ကြိုက်ပေါ့လေ။အတူတူဒီကတကယ်တော့ကျွန်တော်ထင်တယ်ဗျ။ဒီပုံစံရောင်းနေလို့တက်ကီပုံဒီပုံကူဒီကတော့ပတ်တုံးတဲ့ဒီတော့ပတ်ချက်များပေါ့နော်သူကအောက်စုနဲ့သူကလုံးလုံးနဲ့ကျွန်တော်ပြောတယ်အဲကျွန်တော်စကြရပေါ့နော်အဲဒီလိုချင်းသူကစစ်တရေးဖောက်ပန်မှုသူကကြီးပြီးတော့သူကဒီလုံးကိုသူကသူကသူကလမ်းနေတယ်ကျွန်တော်မြင်နေပေါ့အခုလည်းဆိုရင်မအားမျိုးသူကကြီးနေတော့အကောင့်သူပြောက်သေးဘူးတော့အကောင့်ဒီပြန်လိုက်ပြန်ပြီးတော့ပြန်လာလိုက်အဲ့ဒါငါကသူချင်းနေတယ်ဒါမဲ့ပုံပြီးကူးကောက်တာငဲလို့ငါဘူးတော့သူကတဲတယ်အဲ့တော့ဒီလူကျောက်ပေးတာတော့ဒီအလုပ်ရကုန်လုံးကိုအချိန်မီမှာလုပ်ဖို့တော့နောက်သူတို့ကနားတင်နေမှရှိဘူးနားရရမရှိဘူးသူတို့ကလည်းရုံးလို့ပေါ့အဲ့တော့ကျွန်တော်ယူတာကတော့သူတို့ကအောက်ဆုံးသူရှိနေတယ်ပြီးလို့ရှိရင်သူကတယောက်ကတင်လာတော့အုပ်ကျန်နေသူကဝမ်းရှင်းကြလဲတဲကြလို့သူတို့ကဒီအမောတကသတိနည်းနည်းမှတော့တော့ဒါမှမဟုတ်ဒီထိကျမှုတော့တော့ဒီအရေးကိုစီမံပြင်ရအောင်သူတို့ကျူးစမ်းနေကြတယ်သူဆိုင်မြန်မာနိုင်ငံမှာ2020ခုနှစ်ဆက်အာနာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီနဲ့ပတ်သက်ဆက်နွယ်နေတဲ့လူမှုကွန်ရက် Facebook စာမျက်နှာတွေပိတ်ပင်ခံရတယ်လို့မုံစကားဖြန့်ဝေမှုတွေနဲ့ပတ်သက်လို့အရေးယူတာတွေလှောက်ဆောင်လာတာကြောင့်စစ်ကောင်စီထောက်ခံသူဝါရဖြန့်ချီရေးလှောက်ဆောင်သူတွေဟာ Telegram platform ကိုအသုံးပြုလာကြတာဖြစ်ပါတယ်စစ်ကောင်စီဟာမီဒီယာတံမြန်စစ်စင်ရေးအနေနဲ့ Telegram channel တွေမှာအကောင့်တွေဖွင့်ပြီးသတင်းအမှားတွေဖြန့်ဝေတာအပါအဝင်အကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်တဲ့ဝန်ထမ်းတွေတက်ကြလှုပ်ရှားသူတွေနဲ့တော်လန်ရေးအတွက်ထောက်ပံ့သူတွေကိုဖမ်းဆီးဖို့သတင်းပေးချိမ်းချောက်တာတွေကိုပြုလုပ်နေတယ်လို့လေလာစောင့်ကြည့်သူတွေကပြောပါတယ်အခုနောက်ပိုင်းမှာဆိုရင်စစ်ကောင်စီဝါဒဖြန့် Telegram Channel တွေဟာစစ်တပ်အာဏာသိမ်းမှုနဲ့ပတ်သက်လို့စန့်ကျင်သူတွေကိုဖမ်းဆီးမရချိန်မှာသူတို့ရဲ့မိသားစုဝင်တွေကိုဖမ်းဆီးဖို့ပိုင်ဆိုင်မှုတွေကိုသိမ်းဆည်းဖို့နဲ့တပ်ဖြတ်ဖို့အထီးပါဖီအားပေးစေခိုင်းတာတွေကိုဇက်တိုက်လှုပ်ဆောင်လာတာတွေ့ရပါတယ်အဲကျွန်တော်တို့ကဒီအနာပေးပြီးကျေတဲ့အကြောင်းတင်ပြလိုက်ရင်အလုံးစုံကြီးဒီမှာကျွန်တော်ကဒီအရင်မှာပါပြီးဒီအဲဒီမှာစားလောက်ကျတာနည်းနည်းတော့လို့ပတ်တယ်အဆောင်ရနိုင်ပါရှိရတယ်အဲ့ဒါကောက်ကျန်းလို့ဒီ image လာလို့ရတော့ရောင်းချေပြီးပါတယ်။လုပ်ခဲ့ရတယ်အဲ့လုပ်အိတ်တောင်းပြီးတော့မြုပ်နေလိုက်မှထပ်ပြရတယ်နော်။ပြီးတော့မှကျွန်တော်တို့စောစောနိုင်အောင်ကျွန်တော်တို့ပြန်ဝင်လာပြီးတော့မတန်းလောက်တော့ပါဘူးဆိုပြီးတော့နေရတော့အဲ့အမှနေလာပြီးတော့မှဒီခန်းကြီးမှထပ်ပါတော့နော်။အိတ်ပါလာတော့ကျွန်တော်တို့ညရည်နဲ့ဒီမရှိလုံးတိုင်းနေနိုင်ဘောလောက်လို့ပေါ့။လုံးပါနဲ့အမှတွေပြီးတော့လေ။တင်လိုက်တာပေါ့နော်အချိန်နဲ့ကြာပြီးတော့တင်လိုက်တဲ့အချိန်တော့ကန်သွားနိုင်ဘယ်လိုချိန်နိုင်နိုင်ဘယ်လိုဒီကျွန်တော်အချားနေရာကိုရှောင်းရပြီးလို့ရတယ်ပေါ့နော်အဲ့လိုမျိုးအဲ့ချိန်တော့ဆိုလို့ချင်းပါလာပြီးတော့ဆိုလို့ချင်းကျွန်တော်တို့အဲပေါင်းတင်နေရတယ်ပြီးတော့ဆိုစားမယ်လို့ပါလာပြီးပြီးတော့ပါရချောချောနဲ့ပြီးပြီးလို့ပြရမယ်လို့ပြီးလို့ကျွန်တော်တို့အဲကျောင်းတွင်ရပေါ့နော်လုံခြုံရေးတွင်ရပါ9ရက်6ရက်လောက်ခနာကိုလုံးနေတဲ့အပြင်မှာလည်းကိုလုံးနဲ့ကျွန်တော်တို့ဒီနေ့ပေါ့တုံ့ပြန်တဲ့နေရာကိုဒီနေရာဟုတ်ဘယ်ပါဒီကိုဘယ်ပေးရလဲဘယ်ပါဒီကိုဘယ်ပေးရလဲဘယ်ပါဒီကနိုင်ရလဲဘယ်ပါဒီကနိုင်ရလဲပြည်ကနေဇွန်လ19ရက်နေ့မှာကြာရောက်တဲ့ဒေါန်ဆန်းစုကြည်ရဲ့မွေးနေ့အထိမ်းအမှတ်အနေနဲ့ဆူတောင်းသူတွေပန်းပန်ထားတာဒါမှမဟုတ်ပန်းစည်းကင်ထားတဲ့လမ်းသွားလမ်းလာတွေကိုစစ်ကောင်စီကလိုက်လံဖမ်းဆီးခဲ့ပါတယ်။ဒါ့အပြင် Facebook ပေါ်မှာပန်းပန်ထားတဲ့ဓာတ်ပုံတွေကို post တင်မျှဝေခဲ့သူတွေကိုလည်းဖမ်းဆီးဖို့စစ်တပ်ထောက်ခံတဲ့ Telegram Channel တွေကလှုံ့ဆော်ခဲ့ပါတယ်။
စစ်ကောင်စီ Telegram Channel ရဲ့စိတ်ခိုင်းမှုကြောင့်ဒေါန်ဆန်းစုကြည်တို့မဟုတ်ခေါင်းဆောင်စစ်စစ်ဆိုတဲ့ဗီဒီယိုကိုထုတ်လွှင့်ခဲ့တဲ့တရုတ်ဆောင်ပို့ကြပြုခင်အပါအဝင်တပတ်အတွင်းလူရောက်90ကိုနိုင်ငံတော်စုပူအောင်လှုပ်ဆော်ရေးသားမှုနဲ့ဖမ်းဆီးထားတဲ့အကြောင်းစစ်ကောင်စီဝါဒပြန်သတင်းစာတွေနဲ့အင်တာနက်လူမှုကွန်ရက်တွေမှာပေါ်ပြခဲ့ပါတယ်အဲ့ဒါလူလုံးကြီးကောင်းပါလေကပမာနာပဲဟုတ်တယ်မလားပမာနာကအမှုအမြင်ကြီးကဘယ်လိုမှမဟုတ်ဘူးဟောလားတရားရည်ရွယ်ရာဥပဒေမရှိပါဘူးကျွန်တော်ပြောမယ်လို့ဆိုရင်လည်းအဲ့ဒီကြောင့်ဒီကတတိကောင်ကငါကဒီစကားကြီးပဲတခါကြီးပိုပဲကြည့်အဲ့ဒီမှာအခုပါလေအများကြီးကကိုချောင်းဆိုင်နေတယ်ရောဆောင်ရွက်တာတော့မဆောင်ရွက်ဘူးလှုပ်ဖို့လားဒါတောင်းဆိုရင်ပြုံးရောက်တော့တက်ကြတာမဟုတ်ဘူးအဲ့တော့အင်္ဂလိပ်ရောလက်ထဲမှာပန်းလိုက်ပြန်သွားတာ။အဒူရီမောပန်းပန်းသွားတာ။တဲ့ဒီလိုလူလူကိုတိတ်လန့်ကြောက်ရုံမလဲ။ကိုပြောမယ်ဆိုဥပဒေကြောင့်အမြင်ရပါမှမဟုတ်ဒီလိုမရှိ။ထို့သူရဲ့တာမန်အခြေအနေတစ်ခုမှာခုလိုထိုးကြတဲ့ကာလမျိုးကနေတာမန်အခြေအနေတစ်ခုမှာဆိုပြန်တော်ရားသွေးလို့ရနိုင်တယ်။တိတ်တာမျိုး။ဘာလို့ဆိုမတရားဟိုဖမ်းပြီးတဲ့သဘောဖြစ်နေတာဟုတ်။စစ်ကောင်စီဝါဒပြန် Telegram Channel တွေဟာဆရာနာရှင်စနစ်ကိုစန့်ကျင်သူတွေတာမကအနာဒိုင်းစကောင်စီဝန်ကြီးဌာနတွေရဲ့အားအနေချက်တွေအကျင့်ပြခြားစားမှုတွေနဲ့ပတ်သက်လို့ဝေဖန်သူတွေကဖမ်းဆီးဖို့တိုက်တွန်းလှုပ်ဆော်တာတွေကိုလည်းလှုပ်ဆောင်ကြပါတယ်။တိုင်းပြည်ကနေခေတ်ဆက်ဆက်ဘတ်ဂျက်ပေါင်းစုံထုတ်ထားပြီးသွားပြီ။ဒီလားအဖွားကြီးလက်ထက်မှာတော့၅နှစ်ကငါတို့ရဲ့လက်စစ်မီမပြတ်တဲ့အပြင်ကိုမပြတ်လက်စစ်မီမပြတ်တဲ့အပြင်နော်။မီတာကတော့မှငါတို့ကိုရှော့ပေးသေးတယ်။အဖွားကြီး၅နှစ်ပဲတအုပ်ချုပ်သွားတာ။မင်းတို့အဲ့ဖွားကြီးရဲ့ထမိန်နဲ့မင်းတို့လိုက်ပြီးတော့ငါပြီးနင်းလိုက်အောင်လိုက်ပြီးတော့အဲ့ခေါင်းပေါ်ဆွတ်ထားလိုက်အောင်အဲ့ဖွားကြီးထမိန်အောင်ပဲအဲ့ဖွားကြီးရဲ့ခြေရာပဲလိုက်နင်းအောင်မင်းတို့စောက်ရမရှိဘူးသိလားလက်စစ်ဝင်ကြီးခုလုပ်တဲ့ကောင်ဘာကောင်မှန်းလည်းမသိဘူးနာမည်လည်းမသိဘူးအဲတိုင်းလက်စစ်လားဘယ်လက်စစ်လဲအဲ့ဒါနေစပ်ပြီးအဆက်ဆက်အစင်ဆက်ကောင်လေအကုန်လုံးဂျိုဂျိုးနေရွက်ပဲ့တည်ရဲ့နိုင်ရမရဲ့သားအစိုးရဗျူဟာဟာရန်ကုန်မြို့မှာလျှက်စစ်မီဆူဆူဝါဝါပြတ်တောက်တာကိုဖေးဆိုပေါ်မှာဝေဖန်ပြောဆိုလိုက်တဲ့နောက်စစ်တပ်ထောက်ခံတဲ့ Telegram Channel တွေမှာပေါ်ပြခံရပြီးနိုင်ပိုင်းအတွင်းမှာပဲဖမ်းဆီးပြီးတရားစွဲဆိုအကျဉ်းချခံလိုက်ရပါတယ်။အလားတူပြီးခဲ့တဲ့ April အတွင်းကလေကြောင်းတိုက်ခိုက်ခံရလို့ကလေးနဲ့မျိုးသမီးတွေအပါအဝင်လူ190ကျော်တေဆုံးခဲ့တဲ့သခိုင်းတိုင်းကမ်းမလူမြို့နယ်ဗစီကြီးရွာဖြစ်စဉ်နဲ့ပတ်သက်လို့ဝန်ထဲတဲ့အကြောင်းဖေးဆိုမှာအမဲရောင်ပုံပြောင်းလိုက်တဲ့သတင်းစာဆရာဦးကျော်မင်းဆွေတရုတ်ဆောင်မွေးပကြီးနဲ့တခြားအမှုပညာရှင်တွေလည်း Telegram Channel တွေမှာပေါ်ပြခံရပြီးနောက်ဧပြီလ17ရက်နဲ့12ရက်နေ့တို့မှာဖမ်းဆီးခံခဲ့ရပါတယ်။နိုင်ငံတော်အကြီးအကျယ်ပြက်စင်မှုပုံမှန်99ကာကြီးနဲ့အမှုဖွင့်ဖမ်းဆီးခံထားရတဲ့သတင်းစာဆရာဦးကျော်မင်းဆွေတရုတ်ဆောင်မွေးပကြီးတရုတ်ဆောင်မြတ်သူသူအစိုးရရွှေဤသိန်းနံအစိုးရမေလတန်စင်တို့ကိုစစ်ကောင်စီကဇူလိုင်လ9ရက်နေ့ကပြန်လွှတ်ပေးခဲ့ပါတယ်။ကျွန်တော်လေးလာတလို့တော့တူတူရောက်တဲ့လုပ်နေတာမဟုတ်ဘူးပေါ့နော်သူတို့လုပ်တဲ့ channel တွေကတော့လူနာမည်တွေတုံးထားတာများတယ်ဒါပေမဲ့လည်းတကယ်တမ်းလေးလာတဲ့အခါမှာတော့လူတူတူရောက်ကလုပ်နေတာမဟုတ်ဘူးခုနက network နဲ့လုပ်နေတာဖြစ်တယ်နောက်အထူးသဖြင့်တော့ဒီအကြံဖတ်စစ်တက်ကစစ်တက်နဲ့ချိန်ထားတယ်နောက်ပြီးတော့ဒီထောက်လန်းရေးတွေပေါ့နော်ဒီဟိုစစ်ထောက်လန်းရေးတွေဘာတွေနဲ့လဲချိန်ထားပုံရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူတို့ရှိမှတင်ပြီးရင်မင်းတပိုင်းလောက်အတွင်းကိုပဲဟိုချက်ချင်းကိုရောက်လာပြီးတော့တကားလာခောက်တာမျိုးပေါ့နော်ဒီလိုကိစ္စတွေကတကယ်လဲဒါအပြင်မှာတကယ်ဖြစ်လာတဲ့အနေထားတွေရှိတယ်ပေါ့နော်သူက follower တွေတော့များလား follower အခြားလူတွေဟိုတခွချိုးကြီးရောလဲဒီထဲမှာကိုလူတယောက်များပါမလားပေါ့နော်ကိုလူတယောက်အရင်အတင်ခံရမလားတင်ခံရင်ဟိုကြိုပြီးတော့ဒါကြိုပြီးတွေ့တယ်ဆိုရင်ကြိုပြီးတော့ရှောင်းနိုင်ရှားနိုင်တယ်ဆိုပြီးတော့ဒါတော်တော်များများတော့ကျွန်တော်တို့တော်လိုင်းရင်းတမားတွေဘက်ကတော့မှဒါဝင်ပြီးတော့ကြည်နေရတဲ့သဘောတွေလည်းတွေ့လာရတယ်ပေါ့နော်အဲ့တော့ပြောချင်တာကဒါဥပဒေမဲ့လောက်ရက်တွေပေါ့နော်လက်ရှိဆရာနာတိမ်းမှုကိုလက်မခံတဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ဖို့အတွက်နှုံဆော်မှုတွေကိုကြော်စွာဗာညွန့်ဟန်ငိန်မှိုင်းဝေကြော်တက်တက်ကြကြီးဖိုးစီပန်Area Golden မြန်မာ MDY Image စတဲ့ထင်ပေါ်ကြော်ကြားတဲ့စစ်လော်ဘီ Telegram Channel အကောင့်16ခုကနေအဓိကဖြန့်ဝေနေတာပါအဲ့ဒီမူရင်းဖြန့်ဝေမှုတွေကိုထပ်ဆင့်ဖြန့်ဝေပေးနေတဲ့ Telegram အကောင့်ပေါင်း90ကျော်ရှိတယ်လို့စစ်တပ်ဝါဒပြန် Channel ရဲ့ Online Platform ပေါ်ကအမုန်းစကားဖြန့်ဝေမှုတွေကိုလေ့လာစောင့်ကြည့်နေတဲ့အဖွဲ့တွေကပြောပါတယ်ဒီ Channel တွေဟာအာဏာသိမ်းစစ်တပ်ကိုမထောက်ခံတဲ့သူတွေကိုဖမ်းဆီးဖို့တပ်ဖြတ်ဖို့စည်းစိမ်တွေကိုဖျက်ဆီးချိတ်ပိတ်ဖို့လှုံ့ဆော်နေတဲ့အပြင်အမျိုးသမီးနဲ့လိင်သူချစ်သူတွေကိုရုံးရင်ကြမ်းတမ်းတဲ့အုံနှုံးတွေနဲ့ထိုးနှက်ရေးသားတာချိန်ချောက်တာတွေကိုလည်းအစင်မပြတ်လုပ်နေတာတွေ့ရပါတယ်ဒီ channel တွေကတော့ထောက်လန်ရေးဌာနတွေရဲစခန်းအနေနဲ့တော့ဆက်ဆက်နေကြပဲဒါများသောအားဖြင့်တော့
ဒီထောက်လိုင်းဌာနတွေကိုရဲစခန်းတွေဒီအချက်လက်တွေကိုပြန်သုံးတယ်သူတစ်ဖြစ်သူတို့ကမျက်မျက်ဆက်ဆက်လောက်တာတွေရှိတယ်ဘာဖြစ်လို့လဲဆိုတော့ဒီပြည်သူလူထုကိုအကြောက်တရားတွတ်သွင်းခြင်းလေအထူးသဖြင့်တော့ပို့ပြီးတော့ဩဃာရှိတဲ့သူတွေပေါ့နော်အမှုပညာနယ်ပယ်မှာတော့၎င်းစီးပွားရေးနယ်ပယ်မှာတော့၎င်းဒီလိုမျိုးဩဇာပိုရှိတဲ့သူတွေကထောက်ခံလာပြီဆိုရင်သူတို့ဟာချက်ချင်းလက်ငယ်အရေးယူဖို့အတွက်စ조사တယ်ပေါ့နော်အဲ့ဒါဒါကြောင့်မို့လို့လေသူတို့ရဲ့ရန်နေရမြန်တယ်လို့ထင်ရတာပါဒါပေမဲ့တကယ်တမ်းကျတော့လေဒီထက်ထဲဝင်နေသူတို့အာဒီလှုပ်ဝက်ဆော်ပါဗျာလိုက်ပြီးတော့မဆုံဆန်းနိုင်တာတွေမရှိပါဘူးနေတယ်ပေါ့အင်မတန်နေတယ်နော်များသောအဖြစ်ကတော့ထင်သာမြင်သာရတဲ့အချက်လက်တွေပဲဒါကြောင့်မို့လို့လေတချို့သောဒီလုပ်ငန်းရှင်တွေတချို့သောအမှုပညာရှင်တွေကတူတူတိတ်တိတ်နဲ့လာဒီတော်လိုင်းအင်အားစုတွေကိုပန်ပိုးပြီးတော့မှကိုကြီးထောက်ပံ့နေကြတာအများကြီးပဲ။ဒါပေမဲ့စက်ကောင်တွေမသိဘူး။အဓိကကတော့ဒီတူတူတသိပ်နေချဖို့ပါ။စစ်တပ်ကတော့အပတ်စဉ်50နှစ်ကျောင်းစဉ်ဗိုလ်ကြီးညီတုတာနေပြည်တော်ရှိကာကွယ်ဦးစည်းချုပ်ရုံးလက်အောက်ခံပြည်သူဆက်ဆံရေးနဲ့စိတ်သက်စစ်စင်ရေးညွှန်ကြားရေးမှူးရုံးချုပ်မှာတာဝန်ထမ်းဆောင်နေစဉ်မတ်လအတွင်းကစီဒီအမ်မှာပါဝင်ခဲ့သူပါ။စစ်ကောင်စီဝါဒဖြန့်ရှိရေး Telegram Channel တွေဟာစီရီယာမှာပါဝင်သူတွေအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီပြည်သူ့ကာကွယ်တပ်ဖွဲ့ PDF တို့ကိုထောက်ခံတယ်လို့ယူဆသူတွေကိုအကြမ်းဖက်ဖမ်းဆီးဖို့မိသားစုဝင်တွေကိုတပ်ဖြတ်ဖို့နေအိမ်တွေနဲ့ပိုင်ဆိုင်မှုတွေကိုချိတ်ပိတ်သိမ်းဆီးဖို့ပုံမှန်လှုပ်ဆောင်ချင်းချောက်လျက်ရှိပါတယ် Telegram Channel တွေကတပ်ဖြတ်ဖို့လှုပ်ဆောင်ခံရသူတွေကိုစစ်ကောင်စီအားပေးထောက်ခံသူတွေအပေါင်းပါတွေနဲ့ဖွဲ့စည်းထားတဲ့သွေးတောက်သွေးသစ္စာစတဲ့အမိခံအဖွဲ့တွေကပြစ်မှတ်ထားဖမ်းဆီးတပ်ဖြတ်မှုတွေကိုပြုလုပ်နေတာဖြစ်တယ်လို့ဖြစ်စဉ်တချို့မှာအဲ့ဒီအဖွဲ့တာဝန်ရှိသူတွေကိုယ်တိုင်ကထုတ်ဖော်ပြောကြားထားပါတယ်ကျွန်တော်တို့ကတော့ case တွေဖြစ်တိုင်းဖြစ်တိုင်းမှာကျွန်တော်တို့ရဲ့သက်ဆိုင်ရာဝန်ကြီးဌာနတွေကဒီ case တွေအကုန်လုံးကို case file တွေပေါ့နော် case file တွေတွဲပြီးတော့ပြုစုပါတယ်တဖြည်းဖြည်းနဲ့တော်လန်ရေးဟာအောင်မြင်တဲ့တနေ့ကြရင်တော့ဒီ network ကြီးတစ်ခုလုံးပေါ်ထုတ်အောင်မှာဖြစ်ပါတယ်ဒီ network မှာပါဝင်တဲ့သူတွေပေါ့နော်ဟိုကျွန်တော်ရှေ့မှာပြောပြီးလို့တယောက်တည်းကလုပ်နေတာမဟုတ်ဘူးဒီ network ကြီးကိုဘယ်လိုတိဆောက်ထားလဲအဲဘယ်လိုဒီ network ထဲမှာဘယ်သူတွေပါဝင်လဲဘယ်သူတွေရဥဆောင်လဲစသဖြင့်ပေါ့နော်အဲအဲ့ဒီဟာတွေကိုကျွန်တော်တို့ဒါ data တွေလည်းချက်လက်တွေလည်းချို့ဟာတွေရထားပြီးဖြစ်တယ်ပေါ့နော်အဲ့တော့မရသေးတဲ့ဟာတွေဆိုလည်းထပ်ပြီးတော့စုံစမ်းစစ်ဆေးဖော်ထုတ်ရမှာလည်းရှိမယ်ပေါ့နော်အဲအဲ့ဒီဟာတွေကိုကျွန်တော်တို့စုံစမ်းစစ်ဆေးဖော်ထုတ်ပြီးတော့ဒီမှာတာဝန်ရှိတဲ့သူတွေတော့တယောက်မကြံပေါ့နော်ကျွန်တော်တို့ဒါတကယ်ကိုဟိုသူတို့ကျူးလွန်ခဲ့တဲ့ဒါပြစ်မှုတွေအပေါ်မှာတော့သူတို့တာဝန်ယူတာဝန်ခံမှုရှိစွာနဲ့ဒါတရားစီရင်နိုင်ဖို့လည်းဆက်လက်စူးစမ်းတော့မှာဖြစ်ပါတယ်